ညနေနှုတ်ဘက်တော်နဲ့ကျွန်တော်ဆင်ခြင်ဖို့အတွက်ဖြစ်တယ်ဒီနေ့ခေါင်းစဉ်လေးကိုကျွန်တော်ဒီလိုပေးပါတယ်ထိတ်တိုက်မတိုးပါနဲ့ဆိုရယ်ခေါင်းစဉ်လေးကိုပေးထားတာဖြစ်တယ်ထိတ်တိုက်မတိုးပါနဲ့မျက်လုံးထဲမှာမြင်စေခြင်းနဲ့ကျွန်တော်လမ်းတစ်ခုတည်းကိုဝင်သွားတယ်ကားနဲ့ပေါ့ဝင်သွားတဲ့အချိန်မှာအဲ့လမ်းကနေဘွားနဲ့ truck ကားတစ်စင်းကပေါ်လာတယ်နော် truck ကားတော့မို့ transport bus ကားပေါ်ဒီမှာကျွန်တော်မောင်းတဲ့ညီကိုလည်းရှိတယ်နော်သိရှိကြည့်နောက်ကြည့်သိရှိတော့မဟုတ်နော်ဆိုဘွားဆိုပေါ်လာတယ်ဆိုကျွန်တော်လည်းကားအသေးလေးနဲ့ပေါ့ကွယ်ကျွန်တော်ရဲ့Corolla လေးတို့ Yaris လေးတို့အသေးလေးနဲ့အဲ့လိုထိတ်တိုက်တိုးတဲ့ခါမှာဘာလုံးမလဲဆက်တိုးမလားဖယ်ပေးလိုက်မလားကိုယ်စဉ်းစားပါတော့အဲ့ဒါတော့နော်ငါတို့ဆက်တိုးမှာပဲဘာဖြစ်ဖြစ်ဆိုရင်တော့အဲ့လိုမဟုတ်ပါတော့ကျွန်တော်သေချာတော့ကျွန်တော်တဲ့အင်အားပြင်းထန်တဲ့အရာအင်အားကြီးမားတဲ့အရာတခုနဲ့ကျွန်တော်ထိတ်တိုက်ရင်ဆိုင်ရရင်တော့ဉာဏ်ပညာရှိမယ်ကျွန်တော်သုံးသက်လေ့လာတတ်တဲ့သူတိုင်းကတော့ရှောင်ပေးလိုက်မှာပဲဖြစ်တယ်ကိုကဆက်ဘိန်းနဲ့မောင်းနေတယ်ကားစီကတဲ့လာတယ်အဲ့ဒီကားကိုစပိန်နဲ့ဝင်တိုက်တဲ့သူတော့မရှိတော့ပါဘူးเนาะကျွန်တော်ဘယ်လိုပြောမလဲ conscious ရှိနေတဲ့အချိန်ဆုံးဖြတ်ချက်မှန်တဲ့ accident တော့ကျွန်တော်မဆိုလို့ရွေးချယ်ခွင့်ရရင်ရှောင်လွဲလွှင့်ရရင်တော့ကျွန်တော်သေချာတဲ့စပိန်သမားကတော့ကားသမားကိုတဲ့ကြီးဝင်တိုက်တိုးမှာမဟုတ်ပါဘူးဒါဆိုသေချာပါတယ်ကျွန်တော်တဲ့အင်အားကြီးမားတဲ့အရာကျွန်တော်ထက်ပိုပြီးတော့အရှိန်ဟုန်ကြီးမားတဲ့အရာတခုနဲ့မမျော်လင့်ပဲရင်ဆိုင်ထိတ်တိုက်တိုးလာရရင်ရှောင်ပေးလိုက်ရတဲ့အရာထိတ်တိုက်မတိုးတဲ့အရာကပိုးပြီးကောင်းတာဖြစ်ပါတယ်။ယနေ့မှလည်းမိခင်များနေ့ဖြစ်တဲ့အတွက်နှုတ်ဘတ်တော်မှာပါတဲ့အမျိုးသမီး9ဦးရဲ့အသက်တာတွေကိုအမိပြုပြီးတော့ထိတ်တိုက်တိုးခြင်းအမှုရာကနေကျွန်တော်တို့ဆင်ခြင်လုံးသွင်းဖို့အတွက်ဖြစ်ပါတယ်။ပထမတစ်ချက်အနေနဲ့ရှလုကာခရစ်ခန်းကြီး1အငယ်28မှာပါတော့ကျွန်တော်အားလုံးသိတဲ့မေရော်မာရီရဲ့အသက်တာလေးကိုတစ်ချက်လေးဖတ်ချင်ပါတယ်လို့ရှင်လုကာခရစ်ခန်းကြီး1အငယ်ရှစ်တပိုက်ကိုကျွန်တော်ရှေးဥစွာဖတ်ပြစီအဲဒီမှာလည်းအားလုံးထိုးပြတဲ့အတွက်အတူတကွဖတ်စီလိုပါတယ်ကောင်းကင်တမန်သည်ရောက်လာလေဂျေဇုတော်ကိုခံရသောမိမသင်အားမင်္ဂလာဖြစ်စေသတည်းထာဝရဘုရားသည်သင်နှင့်အတူရှိတော်မူ၏သင်သည်မိမတကားတို့တွင်မင်္ဂလာရှိသည်ဟုပြောဆို၏စဖတ်ရအောင်29မှာမာရိသည်ထိုစကားကိုကြားလျင်စိတ်နှလုံးမငြိမ်မဝှက်ရှိ၍နှုတ်ဆက်ခြင်းကအဘယ်သို့နည်းနှုတ်ဆက်ခြင်းဖြစ်လိမ့်မည်နည်းဟုတွေးတောဆင်ခြင်နေ၏ကောင်းကင်တမန်ကလည်းမာရိကြောက်ခြင်းမရှိနှင့်သင်သည်ဘုရားသခင်၏ရှေ့တော်၌မျက်နှာရပြီသင်သည်ပရိသေတွေဆွဲယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုအမည်ဖြင့်မဲ့ရလိမ့်မည်အဲ့တော့မာရိဆိုတဲ့အမျိုးသမီးတူရှိတယ်သူ့မှာသူ့ဘဝအတွက်ရည်ရွယ်ချက်အကြံစီရှိထားပြီးသားဖြစ်တယ်သူ့ဘဝအတွက်သူတွေးထားတဲ့အရာရှိမယ်သူ့ရဲ့မင်္ဂလာပွဲအတွက်သူစဉ်းစားထားမယ်သူနဲ့စိစက်ထားတဲ့သူရှိတယ်သူ့ရဲ့သားလေးမွေးလာရင်သားဦးလေးကိုဘာနာမည်ပေးမလဲသူ့ရဲ့ dream wedding သူ့ရဲ့ဘယ်မှာနေမယ်ဘယ်အိမ်မှာသွားမလဲဆိုတဲ့အမျိုးသမီးတယောက်ရဲ့မျှော်လင့်ချက်ရည်ရွယ်ချက်အကြံစီတော့ဒီမှာမဖော်ပြထားပေမဲ့ရှိမယ်ဆိုတော့သိကြတယ်ဒါပေမဲ့ရုတ်တရက်ကြီးသူ့ရဲ့အကြံစီနဲ့ဘာအကြံစီကလာပြီးထိတ်တိုက်တိုးပြီလဲဆိုရင်ဘုရားသခင်အင်မတန်မှကြီးမားသောအကြံစီဖြစ်တယ်အပြိုကညာကနေယောက်ျားနဲ့မဆက်ဆံဘဲနဲ့တန်ရှင်းသောဝိညာဉ်တော်တကောတော်အပြင်ပရိသေဆွဲယူမယ်ထိုသားဟာအပြစ်ကင်းတယ်လူစားတိကိုခံယူတယ်ကျွန်တော်ရဲ့အပြစ်အဖိုးခါအတွက်လဝါကားတိုင်းမှာအချိန်တစ်ခုမှာအဖိုးခပေးဆက်ရမယ်သေလုံးမဲ့သုံးရမြောက်သုံးနေ့မှာရှင်မြတ်ထမြောက်အဲ့ဒီအကြံစီကအကြီးကြီးဖြစ်တယ်မာရိရဲ့မိသားစုမာရိနဲ့သက်ဆိုင်တဲ့နေရာမာရိရဲ့မြို့မာရိရဲ့နိုင်ငံတစ်ခုတည်းမဟုတ်ဘူးလူသားမျိုးနွယ်တစ်ခုလုံးအတွက်ရွေးနှုတ်ကယ်တင်မဲ့ဘုရားသခင်အင်ပဒမကြီးမားတဲ့အကြံစီနဲ့မာရိရဲ့ dream လို့ပြောတယ်မာရိရဲ့အိမ်မက်လို့ပြောတယ်မာရိရဲ့ကိုယ်ပိုင်အကြံစီနဲ့ယနေ့ထိတ်တိုက်တိုးပြီးဖြစ်တယ်ထိတ်တိုက်တိုးပြီးမာရိကြောက်ရွံ့တယ်ဘလို့ဖြစ်နိုင်မှာလဲကျမယောက်ျားနဲ့မဆက်ဆံဘလို့ကိုဝင်ရှိမှာလဲစိန်ခေါ်မှုတွေရှိနိုင်တယ်ယောသက်ဘလို့ထင်သွားမလဲဆိုတာရှိတယ်ပတ်ဝန်းကျင်ကဘလို့မြင်လဲဆိုတာရှိတယ်ဒီလိုမျိုးအဖြစ်အပျက်ကအရှိမှလည်းတစ်ခါမကြားဘူးဘသူမှလည်းမမြင်ဘူးအဲ့တော့မာရိရဲ့နှလုံးသားတော့ဘလို့ဖြစ်တေချာတာကတော့အဲ့ဒီကြီးမားတဲ့အကြံစီကိုဝန်ခံပြီးသွားရင်သူ့ရဲ့အကြံစီတော်တော်များများကတော့လက်လွတ်ဆုံးရှုံးတော့မှာဖြစ်တယ်အခုကလာကလေးကသားနာမည်ကိုဘာပေးရမလဲဆိုတာပါပြီးသားဒီသားအတွက် assignment ကပါပြီးသားဒီသားအတွက်ဘာလုပ်ရမလဲဆိုတဲ့ job description ကပါပြီးသားသူ့ရဲ့ plan သူ့ရဲ့မဟုတ်ဘူးမွေးမာတော့မှမွေးရမယ့်အချိန်မွေးရမယ့်နေရာဒီနေ့ကားတိုင်းတက်ရမယ့်အရာအားလုံးဟာဘုရားရဲ့ကြီးမားတဲ့အကြံစီထဲမှာပါပြီးသားဖြစ်တယ်အဲ့ဒီအရာကြီးကဆောစောကျွန်တော်ကတူးမှစကကြီးခဲ့တယ်လို့ truck ကားတစ်ခုလုံးအလုံးရင်းတစ်ခုလုံးနဲ့မာရိရဲ့အကြံစီနဲ့
မျက်နှာချင်းဆိုင်ရင်ဆိုင်ရတဲ့အခြေအနေဖြစ်တယ်သိကြတယ်ဒီအကြံစီကိုတွေ့ဖို့အတွက်ကိုယ့်ရဲ့အကြံစီကနေရှောင်လွှဲပေးရမယ်ထိတ်တိုက်တွေ့ပြီဒါကိုစန့်ကျင်လို့မရဘူးဖြစ်တယ်ခေါ်တဲ့သူတွေရှိတယ်ဘုရားသခင်ရွေးနှောက်ကတဲ့သူနည်းပါတယ်ကျမ်းစာလေးတစ်ပိုက်ကိုဖတ်ရအောင်ရှောဟန်ခရစ်ခန်းကြီး15အငယ်16တစ်ပိုက်ယောဟန်15အငယ်16တစ်ပိုက်ဘာကြောင့်လဲဘုရားသခင်ကကျွန်တော်တို့ကိုရွေးချယ်တာဖြစ်တယ်သူကဖောင်းသင်တို့သည်ငါကိုရွေးကောက်ကြသည်မဟုတ်ငါသည်သင်တို့ကိုရွေးကောက်သဖြင့်သင်တို့သည်တွား၍တည်ကြည်သောအသီးကိုသီးမိကြောင်းငါနာမကိုမိပြု၍ခမည်းတော်ထံမှတောင်းသမျှတို့ကိုရမည်ကြောင်းသင်တို့ကိုငါခန့်ထား၏သင်တို့ငါ့ကိုရွေးတာမဟုတ်ဘူးတဲ့ငါမင်းတို့ရွေးတာမာရိယာကျွန်တော်မနော်အပြစ်ကိုချွတ်မဲ့ကယ်တင်ရှင်သခင်ယေရှုကိုဝင်ဆောင်ပြစေလို့သွားတောင်းတာမဟုတ်ပါဘူးတောင်းရကောင်းမှလည်းမသိပါဘူးမာရိကိုဘုရားကရွေးချယ်တယ်မာရိကိုဘုရားက choosing ရွေးနှုတ်တယ်ပြီးတဲ့အခါမှာသူ့ရဲ့အကြံစီကိုပြောပြတယ်အဲ့ဒီအရာကိုကျွန်တော်တို့ထိတ်တိုက်တိုးလာတဲ့အခါမှာကျွန်တော်ရဲ့အကြံစီကိုရှောင်လွှဲသွားဖို့အတွက်ဖြစ်တယ်အဲ့ဒီခါမှာမာရိအသက်တာထဲမှာကောင်းကြီးဖြစ်တယ်ဒီအကြံစီကိုကျွန်တော်တို့ကိုယ့်အကြံစီနဲ့အတင်းဝင်တိုက်လို့မရဟာမရဘူးကျမတော့မင်္ဂလာဆောင်ပါပဲကျမတော့ယူမှာပဲကျမသဘောပဲထိတ်တိုက်တိုးလို့မရရှောင်ပေးလိုက်တာဘုရားအလိုတော်ကိုဝန်ခံပေးလိုက်တာ Your will be done ကိုရောအလိုအတိုင်းဖြစ်ပါစေကျမမှာဖြစ်ပါစေဘုရားအလိုတော်ဝန်ခံခဲ့တယ်မာရိသူ့ရဲ့အကြံစီကိုသူရှောင်လွှဲပေးလိုက်တယ်ဘာကြောင့်လဲဆိုရင်ထိတ်တိုက်တိုးလို့လည်းမနိုင်ဘူးဒါကြောင့်မို့ချစ်တော်ကြီးကပထမအနေနဲ့ဒီမှာရှက်မိခင်များလည်းရှိပါတယ်အမျိုးသမီးများလည်းရှိပါတယ်ကျွန်တော်မှရွေချက်တဲ့အကြံစီတွေရှိမှာပါမကောင်းလို့ပြောမင်းညာ Bible study မှာကျွန်တော်ရွေချက်ထားဖို့ vision ထားဖို့အကြံစီထားဖို့အများကြီးကျွန်တော်ဆင်ញင်ခဲ့ပြီးပြီ yes ကောင်းတယ်ကျွန်တော်ရှိတယ်ဒါပေမဲ့ကျွန်တော်ရဲ့အကြံစီနဲ့ဘုရားသခင်အကြံစီထိတ်တိုက်လာစုံတဲ့အခါမှာကျွန်တော်အကြံစီကိုလွှဲပေးလိုက်ဖို့အတွက်ဖြစ်တယ်ဘုရားကိုပေးသွားလိုက်ပါလမ်းတစ်ခုထဲမှာကျွန်တော်ဆိုရပြောလို့ကားကြီးနဲ့ကားသေးနဲ့မျက်ရှင်းဆိုင်ပြီးအတင်းမတိုးနဲ့တော့အဲ့ဒါအချိန်ကုန်တယ်အတင်းမရှောင်နဲ့အတင်းမတိုးမဝင်နဲ့တော့အဲ့ဒါပိုကြတယ်အသာတကြီးကျွန်တော်ရှောင်လွှဲပေးလိုက်ပြီးတော့ဘုရားရဲ့အလိုတော်စီးထွက်ပါစေနှုတ်ဘက်မှာကြီးတဲ့အခါမှာယောနာဆိုတဲ့လူတစ်ယောက်တွေ့တယ်ဒီလိုပဲဆောသောဖတ်သွားကျမ်းစာတိုင်းယောနာကအလုတ်သွားလျှောက်တာမဟုတ်ပါဘူးဘုရားကယောနာကိုရွေးတာမင်းသွားတဲ့နိနွေမြို့ကိုသွားပြီးတော့ငါမှာထားတဲ့စကားကိုနိနွေမြို့မှာပြောရမယ်ဒါပေမဲ့ကျွန်တော်အားလုံးသိတယ်ယောနာထိတ်တိုက်ဝင်တိုးတယ်ထိတ်တိုက်ဝင်တိုးတယ် तू မသွားချင်ဘူးဆိုပြီးတော့ तू တာရှုကို तू ထွက်ပြေးတယ်ဒါပေမဲ့ပြေးလို့မလုပ်ဘူးပြေးလို့မလို့ချစ်တော်ညီကိုမမတို့ဒါကြောင့်မို့ဘုရားသခင်ရဲ့ကြီးမားတဲ့အကြံစီကျွန်တော်နဲ့ထိတ်တိုက်ဆုံလာတဲ့ခါမှာကျွန်တော်ပြေးလည်းမလို့ဘူးကျွန်တော်ခေါင်းမာလို့လည်းမရအောင်ပေပြီးရက်နေလို့လည်းမရအောင်အချိန်တစ်ခုတန်တဲ့ခါမှာယောနာသည်နိနွေကိုရောက်သွားသလိုကျွန်တော်တို့ဒီလည်းဘုရားရဲ့အလိုတော်မှာတနေ့မှာတော့ဝန်ခံပါပဲအဲ့တော့စောစောစီးစီးကျွန်တော်တို့ရှောင်ပေးပြီးတော့ဘုရားအလိုတော်ဝန်ခံလိုက်ရင်မြန်မြန်ဆန်ဆန်တချို့ကိစ္စတွေကပြီးသွားတယ်ဒါပေမဲ့ကျွန်တော်ကတခါတည်းခေါင်းပါno ဘုရားသခင်အတင်းဝင်တိုးတယ်အဲ့ဒီအကြံစီနဲ့အဲ့ဒါကြောင့်မို့မကြာသေးတဲ့အရာကြီးကြာကုန်တယ်နောက်ဆုံးတစ်နေ့မှလည်းဘုရားကိုပဲလက်မြောက်အရှုံးပေးဝန်ခံရတဲ့ဤသူစောစီးစွာဝန်ခံဖို့အတွက်ဖြစ်တယ်ဒီထဲမှာမာရိရဲ့အသက်တာကခွန်အားယူစရာတိဆောက်စရာကသူ့မှာအကြံစီရှိပါရဲ့နဲ့ဘုရားရဲ့ကြီးမားတဲ့အကြံစီသူ့စီကိုရောက်လာတဲ့အခါမှာဒီအကြံစီပေါ်မှာဝန်ခံခဲ့တယ်ဘုရားအကြံစီနဲ့ထိတ်တိုက်မတိုးဘူးဆိုတာကိုနားလည်ဆင်ခြင်ရတာဖြစ်ပါတယ်ဒုတိယတစ်ချက်ကိုကျွန်တော်ဆင်ခြင်ရအောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး1ရာအခန်းကြီး1အငယ်15တစ်ပိုက်ကိုကျွန်တော်အရင်ဆုံးဖတ်ချင်ပါတယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး1အငယ်15တစ်ပိုက်ကိုဖတ်ပြစေကျွန်တော်နဲ့အတူဖတ်ကြအောင်ဟာနာကလည်းမဟုတ်ပါရှင်ကျမသည်ညှိုးငယ်သောမိန်းမဖြစ်ပါ၏စပြည့်ရည်ကိုမတောက်ပါသေရည်သေရက်ကိုမတောက်ပါထာဝရဘုရား၏ရှေ့တော်၌စိတ်နှလုံးသွန်းလောင်းလျက်နေပါ၏ဒုတိယတစ်ချက်ထိတ်တိုက်မတိုးတဲ့အမျိုးသမီးကတော့ဟာနာဖြစ်တယ်ဟာနာသည်သားသမီးမရတဲ့အတွက်အင်မတန်မှကြေကွဲခံစားနေရကြောင်းကိုကျွန်တော်ဓမ္မရာဇဝင်ပထမဆုံးအခန်း1ကိုဖတ်ရင်တွေ့ရဘလို့ပဲခင်မွန်းတဲ့ရဲ့အချစ်ကိုရဘလို့ပဲခင်မွန်းတဲ့ရဲ့ကျူးဆိုင်ချင်းရတစပဲရနှစ်စပဲရဘာပဲရသားသမီးလိုချင်တယ်သူအယံခံစားရတယ်ဘဝမှာအရာအလုံးပြည့်စုံပေမဲ့ဒီနေ့သားသမီးဆိုတဲ့အရာမရတဲ့ခါမှာအကြီးကျယ်နှလုံးသားထဲမှာကြေကွဲခံစားရတယ်ဒါပေမဲ့ရခြင်းမရခြင်းကဘုရားသခင်အကြံစီဘုရားသခင်အလိုတော်ဖြစ်တယ်
ဒါအပြင်လဲဟာနာစိတ်ဆိုးညစ်အောင်နဲ့ရန်သူကနှောက်ယှက်တယ်တစ်ဖက်မှာလဲဒီအစင်မပြေတဲ့အခြေအနေပေါ်မှာအဖြေမရသေးတဲ့အခြေအနေပေါ်မှာမဖြစ်နိုင်တဲ့အခြေအနေပေါ်မှာလဲရန်သူကစာတန်ကအကြီးအကျယ်နှောက်ယှက်တာဖြစ်စိတ်ဆိုးညစ်အောင်စိတ်ဓာတ်ကျအောင်သိငယ်အောင်အားငယ်အောင်ခဏကျွန်တော်ရဲ့အသက်တာထဲမှာလဲဟာနာကဲ့သို့သားဖွားတဲ့အမှုရာဟုတ်ချင်မှဟုတ်ပါလိမ့်မယ်အသက်တာထဲမှာမဖြစ်ရတဲ့အရာတွေမျော်လင့်ထားတဲ့အရာတွေမပြည့်စုံသေးတဲ့အရာတွေမျော်လင့်ထားတဲ့အချက်တွေမရောက်လာသေးတဲ့အရာတွေလည်းရှိပါတယ်အဲ့ဒီအချိန်မှာလည်းပတ်ဝန်းကျင်ရဲ့ထုံးတဲ့ချက်တွေရှိမှာပဲပတ်ဝန်းကျင်ရဲ့လောင်မြောင်ခြင်းတွေရှိမှာပဲဟာနာလည်းရှိလိမ့်မယ်တခါတည်းမှာကျွန်တော်လူတွေရဲ့စကားတွေကပို့ပြီးတော့အသက်တာမှာနာကျင်စေတယ်တခါတည်းအားပေးစကားကအားပေးရမရောက်ဘူးလူကိုပို့ပြီးတော့ညှင်းဆဲရရောက်တယ်ယောဘကိုလာပြီးအားပေးကြတာပဲအဖွဲလိုက်အုပ်စုလိုက်အဲ့ဒီသူတို့စကားကြောင့်ယောဘပို့စိတ်ညစ်ရတယ်အဲအားကြောင့်မို့အားပေးလဲအားပေးတတ်ဖို့အတွက်လည်းအရေးကြီးသေးတယ်နော်ဆွအားပေးတဲ့သူများသိခြင်းစိတ်ပါပေါက်သွားတယ်နော်အဲ့တော့နော်တခါတည်းမှာကျွန်တော်သွားအားမပေးနဲ့သွားနားထောင်ပေးလိုက်တာပို့ပြီးတော့ကောင်းကြီးဖြစ်တယ်နော်ငါတော့သိမပြောတတ်ပါဘူးတော်သေးတယ်မပြောတတ်လို့မပြောတတ်ဘဲနဲ့ဆွဲချပလိုက်တာနော်စိတ်တကြလူကဟိုးအောက်ဆုံးထိကနေဂလိုင်းထိရောက်သွားတယ်နို့သတိထားအခုဒီမှာလဲဟာနာရဲ့ပတ်ဝန်းကျင်မှာမျိုးစုံရှိပြီနောက်ဆုံးဘလောက်ခံစားလဲဆိုရင်ဟာနာဆူတောင်းပါမတောင်းနိုင်တော့အဲ့တော့သွားပြီးတော့ကြေကွဲthe one day နှုတ်ကပဲမွတ်ဆိုတဲ့အရာဖြစ်ဒါကိုဘသူကတွေ့လဲဆိုရင်အငယ်73မှာကျွန်တော်ဖတ်ချင်တယ်စိတ်နှလုံးဆူတောင်းတော့စိတ်နှလုံးနဲ့ဆူတောင်းရင်နှကန်းလောက်တော်လဲစကားသံမထွက်သောကြောင့်ရစ်မှုသည်ဟုအေလိထင်သည်သင်သည်အဘယ်များကလပ်ပလုံးရစ်မှုလိုက်မည်နီသင်ဤစပြည့်ကိုပယ်ရှောင်လို့ဆို၏အမလီခလေးမရလို့ဝမ်းနေပါတယ်ဆိုဒီခါမှနင်မှုနေသလားတဲ့ခံစားကြည့်ဒီမှာအမျိုးသမီးတွေရှိတယ်ဒီဟာနဲ့တော့ချွတ်ဆွဖြစ်ချင်မှဖြစ်လိမ့်မယ်ကိုယ်အစင်မပြေလို့စိတ်ညစ်နေပါဆိုမှအိမ်ပြန်လိုက်ယောက်ျားကလေတောင်ပြောမြောက်ပြောနဲ့အဲ့ဆိုတော့ကျွန်တော်သိကြထိတ်တိုက်ကိုတိုးပလိုက်တယ်မလားနော်အခုတောင်ပြောမြောက်ပြောနဲ့ဘယ်ကမူအောင်မလဲမူဖို့နေတဲ့သားတွေမှာခြေကွဲဝမ်းနေလို့ဆူတောင်းတာစကားတန်အောင်မထွက်တော့နှခမ်းမဲ့လွတ်တောင်အေလီယာလာပြီးနင်မူနေလားနင်ဘယ်တော့စပြည့်ဖြတ်မှာလဲဘာညာနဲ့လာဆူကဲဒီအခြေအနေမျိုးမှာထိတ်တိုက်တိုးဖို့မကောင်းလားအခုအခြေအနေမှာအေလီမန်လားဟာနာမန်လားအမေဘယ်သူမှမအောင်ကျမမှန်တယ်ပေါ့ရေးဖြေပါအေလီမန်လားဟာနာမန်လားဟာနာမူးနေလို့လားမမူးလေသူ့မှာသူခံစားချက်နဲ့သူပဲလေအဲ့တော့ဟိုကမတရားလာပြောပြီမဟုတ်လားမကောင်းလားပြောပြီမလားမဟုတ်တန်းနဲ့လာဆွဆွဲပြီမဟုတ်လားလူဆိုတာလေကိုဟုတ်နေတော့သူများပြောရင်မခံနိုင်ဘူးမဟုတ်ဖဲနဲ့ပြောလို့ရတော့ကွာအဲ့ဒါပွဲပဲထိတ်တိုက်ကိုတိုးပလိုက်တော့မှာဒါပေမဲ့ဟာနာကထိတ်တိုက်မတိုးဘူးဒါအင်မတန်မှအရေးကြီးတယ်ဒါကြောင့်မို့ဒုတိယချက်နဲ့ကျွန်တော်ရဲ့အသက်တာထဲမှာတစ်ခါတည်းမှာကျွန်တော်တို့ကိုမတရားပြောတဲ့အရာတွေမဟုတ်တမ်းတရားဆွဆွဲတဲ့အရာတွေပြစ်တင်တဲ့စကားတွေအဲ့ဒီအရာတွေကိုထိတ်တိုက်ရင်ဆိုင်ပြီးတော့ဖြေရှင်းဖို့မသင့်တော့ဘူးဖြေရှင်းဖို့မသင့်တော့ဒါပေမဲ့တော်တော်ခတ်ပါတယ်ရိုးရိုးသားပြောရင်လူဆိုတာဆိုတော့ပြောလို့ကိုမန်နာကိုလာပြောရင်အရင်စိတ်ဆိုးတယ်လေထိတ်တိုက်ကြီးကိုတိုးပလိုက်ချင်တာဒဲရှင်းမယ်အဲ့လိုမျိုးလေးဒီခါလေးမတိုးအောင်ရအောင်လိုက်အောင်ဒိတ်တိုးလိုက်သေးတယ်ကျွန်တော်ဖြစ်တတ်တယ်ဒါပေမဲ့အကယ်၍မြန်ဟာနာဒီအဲ့လိုထိတ်တိုက်တိုးလိုက်ရင်ဒီနေရာမှာစကားပိုင်းဆိုင်ရာမှာတော့အေလိပေါ်မှာဟာနာကကြောရင်ကြောသွားမယ်တာရင်သွားမယ်ဒါပေမဲ့ तू ဝန်ခံတယ် no ကျွန်မမဟုတ်ပါဘူးတဲ့ तू အေးရှင်းပြတယ်ကျွန်မမအေးဒါလည်းအေလိက sorry တော့တခုမပြောအေးတဲ့ဘုရားသခင်ကောင်းကြီးပေးပါစေဒါပေမဲ့ကြည့်အဲ့ဒီနောက်ပိုင်းမှာဘုရားနိုင်ငံတော်အတွက်ဘယ်သူနဲ့မှမတူတဲ့ဘုရားလူရှမွေလကိုအဲ့ဒီဟာနာကိုဘုရားသခင်ပေးတယ်ဟာနာကိုပေးတယ်ရှမွေလအပြင်အခြားသောသားသမီးတွေလည်းဆက်ပေးသေးတယ်ဒါပေမဲ့အခြားသောသားသမီးကိုခဏထားဒီနေ့သမိုင်းကိုကြည့်တဲ့အခါမှာဣသရေလရဲ့သမိုင်းကိုကြည့်တဲ့အခါမှာရှမွေလဆိုတဲ့ဆမ်မြွယ်ဆိုတဲ့ဒီ prophet ဒီဘုရားလူဟာဘယ်သူနဲ့မှမတူအောင်ထူးခြားခြားနားစွာကောင်းကြီးမင်္ဂလာနဲ့ဘုရားနိုင်ငံအတွက်အင်မတန်မှမင်္ဂလာရှိတဲ့ပုဂ္ဂိုလ်တူဖြစ်ခဲ့တယ်ဘယ်သူမွေးတာလဲလို့မေးစောကနာကျင်ခြင်းတွေကြေကွဲခြင်းတွေပြဿနာတွေနဲ့ရင်ဆိုင်နေရပြီမဲ့သူတစ်ပါးလာပြီးဆွဆွဲပြောဆိုတဲ့အခါကိုထိတ်တိုက်မတိုးဘဲနဲ့ရှောင်လွှဲပေးလိုက်တယ်
အဲ့ဒီဟာနာကိုဘုရားသခင်ကကောင်းကြီးပေးတယ်အေလိတခဏပဲကြည်တော့ဒါမှမဟုတ်ဒုတိယတစ်ချက်နဲ့ပထမတစ်ချက်နဲ့ကျွန်တော်ထိတ်တိုက်မတိုးသင့်တဲ့အရာကဘုရားသခင်အကြံစီဘုရားသခင်အကြံစီနဲ့တွေ့လာရင်ကျွန်တော်အကြံစီနဲ့အတင်းအကန့်မလုပ်ဖို့အတွက်ဖြစ်တယ်ဒုတိယတစ်ချက်ကကျွန်တော်တို့မှန်နေတယ်ကျွန်တော်နာကျင်နေတယ်ကျွန်တော်ကြေခွဲနေတယ်ကျွန်တော်ဝမ်းနည်းနေတယ်ဒါပေမဲ့အဲ့ဒါကိုလာပြီးတော့ပြစ်တင်ကဲရဲ့ဆွဆွဲလောင်ပြောင်ပြောဆိုခြင်းတွေခံလာတဲ့အခါမှာထိတ်တိုက်မတိုးဘဲနဲ့ကျွန်တော်ရှောင်လွဲပေးလိုက်ရင်ဘယ်သူပဲကောင်းကြီးခံစားလဲသင်ပဲကောင်းကြီးခံစားမှာဖြစ်တယ်ဟာလေလုယာအဲ့ဒီနာကျင်ခြင်းကိုဘုရားသခင်မြင်တယ်အဲ့ဒီကြေခွဲခြင်းကိုဘုရားသခင်မြင်တယ်အဲ့တော့အခုဒီနေရာမှာအေလိယတာမန်လူမဟုတ်ပါဘူးဘုရားလူလို့ပြောလို့ရပါတယ် तू မမြင်ဘူး तू နားမလဲဘူးဒါပေမဲ့ဘုရားသခင်နားလဲတယ်တခါတည်းမှာကျွန်တော်အဒီနာဆုံးကလူတွေနားမလဲဘူးလေအမျိုးသမီးဆိုကောင်းကောင်းသဘောပေါက်တယ်တခြားလူမဟုတ်အိမ်ကလူတွေပဲနော်နားလေလားမေလုံးဝနားမလဲဘူးအမြဲတမ်းထိတ်တိုက်တိုးတယ်အဲ့ဒါမတိုးပေါ့စီနားထောင်နော်တိုးတာပေါ့ကိုအိမ်မှာပြင်မကူကိုဆင်းညင်နေရလေအလောကပြန်လာပြီးတိတ်တိတ်လာတိုးတာလေတောင်ပြောမြောက်ပြောနေကိုရီးယားလည်းဟာနာလို့မဟုတ်ဘူးဘာပြောတာလဲထွက်သွားရင်တော့လိုက်ရှာပြောတိတ်တိတ်လိုက်တိုးတာနေစောဘာပြောလိုက်တာပြန်ပြောစမ်းဟိုကတကယ်တော့မပြောရဲဘူးသိရမလားယောက်ျားရဲ့ထုံးစံလေတဲတော့သူတို့မပြောရဲဘူးမိန်းမတွေကိုလေပချူပြောအဲ့ဒါလေးထွက်သွားမရဘူးမိန်းမလိုက်ရှာနေဘယ်ထွက်သွားပြန်ပြောဆိုတော့ဂျင်းနော်ထိတ်တိုက်တိုးရဲဆိုအဲ့ဒါမတိုးပါဘူးဆိုရမရမကလိုက်ရှာပြီးတော့တိုးတယ်ဒါတကယ်တမ်းတော့ဘာလို့သိလဲရှောင်းဒီလိုပြောလို့အမျိုးသမီးတို့ကိုပဲပြောတာမဟုတ်ပါဘူးအမျိုးသားတို့တွေကျွန်တော်အားလုံးနဲ့ဆိုင်တာဖြစ်တယ်ဘဝအသက်တာထဲမှာဒီလိုအမှုရာတွေပေါ်မှာကျွန်တော်တို့ထိတ်တိုက်မတိုးမိဖို့အတွက်ရေးကြည့်တဲ့ကျမ်းစာလေးတစ်ပတ်ကိုတွဲဖတ်အောင်သုတ်တန်ကျမ်းအခန်း22အငယ်23သုတ်တန်ကျမ်းအခန်း22အငယ်23တစ်ပတ်ကိုကျွန်တော်တွဲပြီးတော့ဖတ်ရအောင်ကဲသုတ်တန်22 23အဲ့ဒါမဟုတ်ဘူးမတူကဲကျွန်တော်ကလိုက်ဆိုနော်စိတ်တော်သောသူကိုမိတ်ဆွေမဖွဲ့နဲ့အမျက်ပြင်းထန်သောသူနဲ့အတူမလိုက်နဲ့သူစိတ်ဆိုးနေတယ်သူစိတ်တူနေတယ်သူဒေါသထွက်နေတယ်အဲ့ဒီအရာပေါ်မှာတဲ့ထိတ်တိုက်မတိုးမိဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်ဒါဆိုရင်ဒါကသူရဲ့ဘောကြောင်တာမဟုတ်ရှုံးသွားတာမဟုတ်အောက်သွားတာမဟုတ်နှိမ့်သွားတာမဟုတ်မာနချိုးခံရတာမဟုတ်ဘူးကျွန်တော်တို့ရှောင်ပေးလိုက်တဲ့အရာကကိုယ့်အတွက်ကောင်းကြီးဖြစ်စေတယ်လုပ်ငန်းခွင်ထဲမှာကျွန်တော်မတရားပြောခံတာရှိပါလိမ့်မယ်ကိုမှန်ရဲ့သားနဲ့ဆွဆွဲခံတာရှိကောင်းရှိနေလိမ့်မယ်ဒီလိုပြောလို့အကုန်လုံးငုံခံဖို့အတွက်ကျွန်တော်အားပေးတာမဟုတ်ပါဘူးဒါပေမဲ့တချို့အရာတွေကကျွန်တော်ထိတ်တိုက်မတိုးသေးဘူးအချို့အရာလေးတွေကရှောင်လွှဲပေးလိုက်ဖို့အတွက်ဖြစ်တယ်အချို့အရာလေးကအသာလေးပဲရှောင်ပေးလိုက်ရုံပဲဒီအရာကကောင်းကြီးဖြစ်စေတာဖြစ်တယ်ဒါကြောင့်မို့ဟာနာအသာလေးပဲရှောင်ပေးလိုက်တာအသာလေးပဲပထမအမျိုးသမီးမာရိသူ့အကြံစီနဲ့ဘုရားအကြံစီထိတ်တိုက်ဆုံလာတဲ့ခါမှာသူရှောင်ပေးလိုက်ပါတယ်ဘုရားအလိုတော်ဝန်ခံခဲ့တယ်ဟာနာသူနာကျင်ကြေကွဲနေချိန်မှာသူ့စီမှာလာပြီးတော့မတရားပြောတဲ့ခါမှာရှောင်ပေးလိုက်တာဖြစ်တယ်တတိယကျွန်တော်သတိထားမယ့်အရာဖြစ်ပါတယ်ဣသရာဝတ္ထုအခန်းကြီး3အခန်းကြီး6အငယ်73တစ်ပိုက်ကိုအရင်ဆုံးဖတ်ပြစေဣသရာဝတ္ထုအခန်းကြီး6အငယ်73ရရင်အတူတူဖတ်ကြပါစို့မိမိ၌ဖြစ်လေသမျှကိုမယားဇရနှင့်အဆွေခင်မွန်းရှိသမျှတို့အားကြားပြောလေ၏မယားစီရနှင့်ဟာမန်၏အဆွေပညာရှိတို့ကလည်းကိုရောရှုံးစားရှိသောမော်ဒကဲသည်ယူဒအမျိုးမှန်လင်ကိုရောသည်သူ့ကိုမနိုင်သူ့ရှေ့မှာဧကအမှန်ရှုံးရမည်ဟုပြန်ပြောကြ၏အဲ့တော့ဒီဖြစ်ပျက်မှာတတိယအနေနဲ့ဣသရာဝတ္ထုမှာဣသရာနဲ့တွဲပြီးတော့မော်ဒကဲဆိုတဲ့လူကိုဆင်ခြင်စေခြင်းတယ်ဣသရာနဲ့မော်ဒကဲကဘာလဲဆိုရင်ယူဒအမျိုးဖြစ်တယ်တနည်းအားဖြင့်ဘုရားသခင်လူမျိုးဖြစ်တယ်ဒါအပြင်ဘုရားသခင်ပေါ်မှာသစ္စာရှိပြီးတော့ရက်တည်တဲ့ဘုရားလူဖြစ်တယ်ဒီနေ့ဘုရားလူဆိုတဲ့စကားလုံးနဲ့ကျွန်တော်ကြားဖို့ပါမယ်မော်ဒကဲသည်ဘုရားလူဖြစ်တယ်မော်ဒကဲသည်ထင်ရှားတဲ့ပုဂ္ဂိုလ်ကြီးမဟုတ်ပါဘူးမော်ဒကဲသည်မင်းအရာရှိနဲ့အုပ်စိုးနေတဲ့ပုဂ္ဂိုလ်ကြီးမဟုတ်ပါဘူးမော်ဒကဲသည်ထင်ပေါ်ကျော်ကြားတဲ့တရားဟောဆရာကြီးမဟုတ်ပါဘူးမော်ဒကဲသည်တကားဝမှာတကားဆောက်ရတဲ့ဝန်ထမ်းအမှုထမ်းတယောက်ပဲဖြစ်တယ်
အဲ့ဒီချိန်မှာရှင်ဘုရင်ကဟာမန်ဆိုတဲ့လူပုဂ္ဂိုလ်ကိုချီးမြှောက်တယ်ချီးမြှောက်တဲ့ကမှလူတိုင်းကဟာမန်ကိုအယိုသေးပြုရတယ်ရိုးဒီစကားပြောလူတိုင်းကဟာမန်ဖားရတယ်ဗျာသူ့ကိုဦးစားပေးရတယ်သူလာရင်အားလို့သူ့ကိုနော်ဒီနေ့ပြတ်ဝတ်ရတယ်သူ့ကိုအယိုသေးပေးရတယ်ဒါပေမဲ့မော်ဒကဲကမလုပ်ဘူးမလုပ်တဲ့ကိစ္စကဟာမန်ကိုကြည့်မြလို့လည်းမဟုတ်မနာလို့လည်းမဟုတ်မုန်းလို့လည်းမဟုတ်ဘူးသူ့ထဲမှာရှိတဲ့ဘုရားသခင်ပေါ်မှာသစ္စာရှိခြင်းထာဝရဘုရားမှာတပါအခြားဘယ်အရာကိုမှမကိုးကွယ်ဘူးအခြားဘယ်အရာကိုရှေ့မှာမှနော်ဒီနေ့ဥမချဘူးဝတ်မပြုတ်ဘူးဆိုရဲဘုရားရဲ့နှုတ်ဘတ်တော်တမန်တရားပေါ်မှာသူဟာအပြည့်အဝယက်တည်ခဲ့တယ်အဲ့ဒီယက်တည်ခဲ့တဲ့အတွက်ဟာမန်ကစိတ်ဆိုးတယ်ဟာမန်မှာအားလုံးရှိတယ်အားလုံးပြည့်စုံတယ်ဒါပေမဲ့မော်ဒကဲတယောက်သူ့ကိုဒီလိုမျိုးဆက်ဆံတာကိုသူဒါစိတ်ဆိုးတယ်အဲ့ဒီခါမှာသူဟာမော်ဒကဲနဲ့ထိတ်တိုက်တိုးဖို့အတွက်သူကြံစီတယ်မော်ဒကဲတယောက်တည်းကိုထိတ်တိုက်တိုးရင်ဒီလောက်ဖြစ်ချင်မှဖြစ်မယ်သူဒီယူဒတနွယ်လုံးနဲ့ထိတ်တိုက်တိုးဖို့ရန်အကြောင်းဖြစ်လာတယ်ဒါပေမဲ့သူထိတ်တိုက်တိုးတဲ့သူထဲမှာမော်ဒကဲနဲ့ဣသရာပါနေတယ်လူကြောင့်မဟုတ်အိမ်နောက်မှာရှိတဲ့ဘုရားဒါကြောင့်မို့တတိယတစ်ချက်ကျွန်တော်တို့ဘုရားသခင်ဘက်မှာပြက်ပြက်သားသားရက်တည်တဲ့သူတွေနဲ့ထိတ်တိုက်မတိုးမိဖို့အတွက်အရေးကြီးတယ်သတိထားဖို့အတွက်ဖြစ်တယ်ဒါ live မှာဒီလိုပြောလို့နာမည်ကြီးတဲ့သူကြော်ကြားတဲ့သူအောင်မြင်သူဒီလိုတွက်လို့မရအောင်မော်ဒကဲကဒီလိုပုံကုန်မျိုးမဟုတ်ဒါပေမဲ့မော်ဒကဲသည်သိရင်သိပါစေဖျားဘက်မှာပြတ်သားစွာရက်တည်တဲ့ပုံကုန်မျိုးဖြစ်တယ်အဲ့ဒီလိုလူတွေနဲ့ကျွန်တော်တို့ထိတ်တိုက်မတိုးမိဖို့အတွက်အရေးကြီးတယ်ဒါပေမဲ့ဟာမန်ဟာသွားထိတ်တိုက်တိုးတယ်ထိတ်တိုက်တိုးတဲ့ခါမှာ तू စပြီးရှုံးပြီ तू ကမော်ဒကဲကိုမုန်းနေတာဒါပေမဲ့ဘာဖြစ်လဲဆိုမော်ဒကဲကိုချီးမြှောက်ဖို့အကြောင်း तू ဖြစ်လာတယ်ဟာဒါကြောင့်မို့ဆိုစကားကိုရောနော်ဒီနေ့ရှုံးစားပြုသောမော်ဒကဲတွေဟာနော်ယူဒလူဖြစ်တဲ့အတွက်ကိုရောဆက်ရှုံးအောင်ပါပဲခင်ဗျာပြောညာရှိတဲ့သတိပေးတယ်မြတ်ဆက်ပြီးထိတ်တိုက်မတိုးနဲ့တော့တယ်မတိုးနဲ့တော့တယ်တိုးရင်ရှုံးလိမ့်မယ်တဲ့ဘာကြောင့်လဲသူ့ကြောင့်မဟုတ်ဘူးသူ့နောက်မှာရှိတဲ့ဘုရားကြောင့်လုံးဝဟာမန်မသိတဲ့အရာတစ်ခုကအထဲထဲမှာဧဒရာရှိတယ်ဒါကြောင့်မို့တတိယအမျိုးသမီးဧဒရာဖြစ်တယ်သူဒီကိစ္စအတွက်ယက်တီပွဲအကြောင်းဖြစ်လာပြီသူဒီအမျိုးတညာကိုမဖော်ပြတဲ့အတွက်သူဘယ်သူမှမသိဘူးရှင်ဘုရင်ရဲ့စိတ်တော်နဲ့တိုးထိတဲ့မိဖုရားကြီးဖြစ်တယ်ရှင်ဘုရင်နှလုံးသားနဲ့ညီညွတ်တဲ့သူဖြစ်တယ်ဘာတောင်းမလဲတောင်းခြင်းများအားလုံးတောင်းရင်ပေးမယ်ဆိုရဲရှင်ဘုရင်ရဲ့နော်စိတ်တော်နဲ့တိုးထိခြင်းခံတဲ့မိဖုရားကြီးဖြစ်တယ်ဒါပေမဲ့ဧဒရာဟာသူ့အတွက်သူကိုချိုးအတွက်သူအောင်မြင်ဖို့အတွက်သူချမ်းသာဖို့အတွက်သူနာမည်ကြီးကြော်ကြားဖို့အတွက်သူဘယ်သူမှမတောင်းခဲ့ဘာပဲတောင်းခဲ့လဲဆိုရင်စောစောကအဖြစ်အပျက်မှာကျမအမျိုးသားတစ်ခုလုံးဒီသေဘေးကနေကယ်လွတ်ဖို့အတွက်သူတောင်းပြီးရက်တည်ခဲ့တယ်ဒါကြောင့်မို့ဟာမန်ဘက်ကစဉ်းစားမယ်ဆိုရင်ဧဒရာတို့မော်ဒကဲတို့နဲ့ထိတ်တိုက်မတိုးမိဖို့အတွက်အရေးကြီးဒါကတော့ကျွန်တော်သတိထားမယ်အပိုင်းဖြစ်တယ်အသက်တာထဲမှာတခါလေကျွန်တော်ရဲ့မာနကျွန်တော်ရဲ့အမုန်းတရားကျွန်တော်ရဲ့အညိုးကျွန်တော်ရဲ့အထဲထဲမှာရှိတဲ့လူစားတိသဘောနဲ့ဒီအရာတွေနဲ့ကျွန်တော်တို့ထိတ်တိုက်တိုးမိတဲ့အချိန်ရှိပါတယ်ဒါတတိယတစ်ချက်ဒီသတိထားမယ့်အရာဖြစ်တယ်ပထမတစ်ချက်ဘုရားသခင်အကျင့်စီနဲ့ကျွန်တော်ထိတ်တိုက်ဆုံတဲ့အခါမှာထိတ်တိုက်မတိုးမိပါနဲ့ဝိဖန်တဲ့နေကဲ့ရဲ့တဲ့နေနဲ့ရင်ဆိုင်လာတဲ့အခါမှာအဲ့ဒီလူတွေနဲ့ထိတ်တိုက်မတိုးပါနဲ့ဘုရားဘက်မှာပြတ်သားစွာယက်တည်တဲ့ဘုရားရဲ့အကျင့်စီဘုရားလူနဲ့တွေ့ဆုံလာတဲ့အခါမှာထိတ်တိုက်မတိုးမိပါစေနဲ့လေးတစ်ချက်ဓမ္မရာဆိုရင်ပထမဆုံးအခန်း25အငယ်3လောက်ကိုကျွန်တော်ဖတ်ချင်ပါတယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး9sorry အခန်းကြီး25အငယ်3လောက်ကိုဖတ်ချင်ပါတယ်ဓမ္မရာဆိုရင်ပထမဆုံးအခန်း25အငယ်3ကဲတူတူကဖတ်အောင်ထို့သူဤယောက်ျားမူကခတ်ထန်သောသဘောရှိ၏စိုးသောအမှုကိုလည်းပြုတတ်၏ကာလက်၏အဆွေမျိုးလည်းရှိရပြီเนาะဒီလောက်ပဲခဏရထားမယ်အဲ့တော့ဒီနေ့လေးတရားအနေနဲ့ကျွန်တော်ဆင်ခြင်ရမယ့်အမျိုးသမီးတွေအဘိဂဲလာဖြစ်တယ်အဘိဂဲလ်ဖြစ်တယ်သူ့ရဲ့အမျိုးသားကဘာလို့လဲဆိုရင်နာဗလာတဲ့ကျမ်းစာကတော့ယောက်ျားမူကခတ်ထန်သောသဘောလို့ပြောတယ်ဒါပေမဲ့နာဗလာကိုပြက်ပြက်သားသားသူ့စကလုံးသူ့နာမည်ကိုအတိတ်ပဲဖွင့်ရင်အယူလို့ပြောလို့ရတယ်နော်စဉ်းစားဆင်ခြင်မရှိတဲ့သူလို့ပြောလို့ရတယ်ဒီနေ့မှာထိတ်တိုက်တိုးဖို့ရအကြောင်းဖြစ်လာတယ်
နာဗလသည်ကြွယ်ဝချမ်းသာပါတယ်သိုးတွေခြံတွေအများကြီးရှိပါတယ်တောထဲမှာသူ့သိုးချောင်းသားတွေလည်းရှိတယ်ဒီအချိန်မှာဒါဝိဒ်သည်တောထဲမှာထွက်ပြေးနေရတဲ့အချိန်ဖြစ်တယ်ထွက်ပြေးရင်းနဲ့နာဗလသိုးတွေကိုလွတ်မစားပါဘူးခိုးမစားဘူးဘာလို့ပေးလဲဆိုရင်နာဗလသိုးဒိန်းတွေကိုသူတို့ကကွယ်ကာပေးတယ်အခြားသခိုးတွေတခြားဖြစ်စီမဲ့ဘေးကနေနာဗလရဲ့ပိုင်ဆိုင်မှုတနည်းအားဖြင့်ကွယ်ကာဆောင်မဆောင်ရှောက်ပေးဒါပေမဲ့တနေ့ကျတော့ဒါဝိဒ်ကကဲနာဗလပေါ်မှာငါတို့လိုကျေးဇူးပြုထားတာပဲငါတို့လိုအပ်တဲ့အရာနာဗလစီမှာငါတို့သွားတောင်းရအောင်သူပါလည်းအများကြီးရှိရပဲလိုအပ်တဲ့အစာရိတ်ခါပေါ့သွားတောင်းမယ်လို့လာတဲ့ခါမှာနာဗလကမပေးဘူးတဲ့ဘယ်သူမလို့လဲဒါဝိဒ်ဆိုတာဘာကောင်လဲနော်သူ့အရှင်ကိုပုံကန်းလူတဲ့သဘုံပဲဖြစ်မယ်တဲ့နော်မပေးဘူးဆိုပြီးတော့နာဗလကဒါဝိဒ်ကိုထိတ်တိုက်ဝင်တိုးတယ်ဒါဝိဒ်တအားစိတ်ဆိုးတယ်ဒါနဲ့ပဲစစ်ပြင်လက်နက်ပြင်သွားမယ်နာဗလကိုရှင်းမယ်နာဗလနဲ့သက်ဆိုင်တဲ့အရာဖျက်ဆီးမယ်ဒီလိုမျိုးအလုံးအရင်းနဲ့ဒါဝိဒ်ဟာခြီလာတယ်ဒီသတင်းကိုဘသူကကြားပြီလဲဆိုရင်အဘိဂဲလကကြားတယ်အဘိဂဲလကြားတယ်သူသိတယ်ဒီနေရာမှာငါသူ့ရဲ့နာမည်အတိုင်းပဲအဘိဂဲလသည်ထိုမိန်းမသည်ညံကောင်း၍အစင်းလဲလိုက် wisdom ဖခင်ဝမ်းမြောက်ခြင်းဖြစ်စေအဘိဂဲလဒါကို wisdom နဲ့တိုးရမယ်ဒါကြီးကိုငါထိတ်တိုက်တိုးလို့မရဘူးလို့အဘိဂဲလကစင်ကျင်တာဖြစ်တယ်ဒါကြောင့်မို့ချက်ချင်းစားစရာပြင်အိမ်မှာဘာရှိလဲနော်သိုးချက်ပြင်ဆင်ပြီးချက်ချင်းပဲခြိတက်လာတဲ့ဒါဝိဒ်ကိုလက်မှာသွားတွေ့ရောဒီမှာယူပါကျွန်မတောင်းပန်ပါတယ်အဘိဂဲလဂျားဝင်ပြီးဖြည့်ရှင်းလိုက်တဲ့ခါမှာထိတ်တိုက်မတိုးပဲရှောင်လွှဲလိုက်တဲ့ခါမှာအဲ့ဒီအိမ်မှာရှိတဲ့သူတွေတေဘေးကနေလွတ်မြောက်သွားတယ်ဒါဝိဒ်လည်းကြည်နေပြီးပြန်သွားတယ်ဒီသတင်းကိုတဲ့နောက်နေ့ကျမှနောက်ရက်ဒီကျမှနာဗလကိုပြန်ပြောတဲ့ခါမှာကြားယုံနေပဲသူနှလုံးခဲပြီးသူသေသွားတယ်အဲ့ဒီသရုတ်တဲ့ချက်မှာကျွန်တော်ထိတ်တိုက်မရင်ဆိုင်တဲ့အရာမှာတစ်ခါတည်းမှာတချို့ပြဿနာတွေအချို့အရာတွေပါကျွန်တော်တို့မာနတကြီးလုံနေလို့မရအောင်နာဗလလိုမျိုးဒီအရာပေါ်မှာမာနနဲ့ငါထိတ်တိုက်တိုးမယ်ကွာဆိုရင်မလိုလားအပ်တဲ့ဆုံးရှုံးမှုတွေမိသားစုထဲမှာရင်ဆန်းမှာဖြစ်တယ်ဒါကြောင့်မို့ဒီနေ့မိခင်များရှိတဲ့ခါမှာတစ်ခါတည်းမှာကျွန်တော်တို့ဒီကျမတို့ဒီအဘိဂဲလကဲ့သို့ဉာဏ်ပညာနဲ့ပြည့်စုံဖို့အတွက်ဖြစ်တယ်တစ်ခါတည်းကျွန်တော်အမျိုးသားတွေကဇွတ်နော်လုံမယ်ချမယ်ဆိုတာကြီးပဲအဲ့တော့အဘိဂဲလကဲ့သို့အချို့အရာတွေအချို့ပြဿနာတွေအချို့ကိစ္စအမှုတွေပေါ်မှာဉာဏ်ပညာနဲ့ရှောင်လွှဲပြီးထိတ်တိုက်မတိုးမိအောင်ပညာနဲ့ပြုလုပ်ထပ်ဖို့အတွက်ဖြစ်ပါတယ်ဒါဝိဒ်နဲ့သွားပြီးထိတ်တိုက်မတိုးတယ်ဒါဝိဒ်နဲ့ထိတ်တိုက်မတိုးတာတဲ့လောလောဆယ်မိသားစုရင်ဆိုင်ရမယ့်အိမ်ထဲမှာရှိတဲ့လူတွေနော်ပြဿနာဖြစ်မဲ့အမှုအရာနဲ့ထိတ်တိုက်မတိုးမိအောင်အဘိဂဲလကဲ့သို့ရှောင်လွှဲတတ်ဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ် wisdom လို့ခေါ်ပါတယ်ဒါဝိဒ်အနဘိကချကောင်းလာပြီနော်မြောက်ပေးတဲ့သူမဟုတ်ဘူးထွက်နေတဲ့ဒေါသကိုငြိမ်းသွားအခုချိန်မှာနာဗလကို तू ဘာမှသွားမပြောလို့လည်းမရအောင်နာဗလဇွတ်လေအဲ့တော့ तू လှုပ်ရှားရှိတဲ့အရာနဲ့ဒီကိစ္စအမှုရာတွေကလည်းရှောင်လို့ကျွန်တော်အခုပြောနေတဲ့အချက်ကိုဒီမှာရှိတဲ့မိခင်တော်တော်များများသဘောပေါက်ပါလိမ့်မယ်တခါတည်းမှာအဖေနဲ့သားသမီးကိစ္စတွေနော်အိမ်ထဲကမိသားစုရဲ့ကိစ္စတွေငွေချင်းနဲ့ဆိုင်တဲ့ကိစ္စတော်တော်များများမှာဘုရားပေးတဲ့ဉာဏ်ပညာနဲ့မိခင်တော်တော်များများဟာအဘိဂဲလကဲ့သို့ပဲထိတ်တိုက်မတိုးမိအောင်ပြဿနာရှောင်လွှဲစေတယ်အလွယ်ဆုံးပြောရင်တခါတည်းအဖေနဲ့သားသမီးနဲ့ထိတ်တိုက်တိုးမဲ့ပြဿနာတွေကိုမိခင်တွေကလွှဲရှောင်စေခဲ့တော်နေဖေငါရှင်းလိုက်မဟုတ်ရင်အိမ်ထဲမှာစောစောလိုပဲနာဗလလိုပဲကြီးမားတဲ့ပောက်ကွဲမှုတွေဖြစ်တော့ရှောင်လွှဲတတ်သေးစေပြဿနာကြုံမဲ့ရရှောင်လွှဲတတ်စေဒါကျွန်တော်ရှောင်လွှဲတတ်ဖို့အတွက်အဘိဂဲလမှာလည်းဘုရားသခင်ဉာဏ်ပညာပေးလို့ယနေ့မိခင်တွေလည်းပေးမယ်ဒါပေမဲ့မိခင်တွေမဟုတ်ကျွန်တော်အရောက်စီတိုင်းလူသားအရောက်စီတိုင်းမှာအဘိဂဲလကဲ့သို့သော wisdom ကျွန်တော်ရှိဖို့အတွက်အရေးကြီးတာဖြစ်တယ်ပြဿနာတိုင်းကကျွန်တော်ထိတ်တိုက်တိုးဖို့မဟုတ်ဘူးအချို့လူတွေကကျွန်တော်ထိတ်တိုက်ဒေါသအရင်ထွက်နေလေဒါဝိဒ်ဆိုတာဒီလိုလူမျိုးမှမဟုတ်တာသူတစ်ပါးကိုဖျက်ဆီးရသူဘို့အင်မတန်မှနူးညံ့တဲ့သူဖြစ်တယ်ဘုရားဘာမှပြတ်သားစွာရက်တည်သူဖြစ်တယ်သူစီမရောက်တဲ့ကျွေးတဲ့စိတ်ရဲ့အမှုရောက်နေတဲ့သူတွေကိုသူပြုစုစောင့်ရှောက်ဥဆောင်နေတဲ့သူဖြစ်တယ်ဒီလိုမျိုးအကုန်ရှင်းအကုန်သက်အကုန်ချဆိုတာဒါဝိဒ်တို့ဒါပေမဲ့မောနေတဲ့အချိန်ပင်ပန်းနေတဲ့အချိန်ဒေါသထွက်နေတဲ့အချိန်ဒီအရာနဲ့နာဗလစီကိုလာတဲ့အရှိန်ဟုန်ကိုအဘိဂဲလသည်ရှောင်လွှဲသွားဖို့အတွက်ပြင်ဆင်ခဲ့ပေးတာဖြစ်တယ်
ဒါကြောင့်မို့လေးအမျိုးသမီးတယောက်အနေနဲ့အပိဂဲလာရဲ့ရှောင်လွှဲခြင်းကိုကျွန်တော်တို့နှလုံးသွင်းဆင်ခြင်ဖို့အတွက်ဖြစ်ပါတယ်ငါးတစ်ချက်နဲ့နောက်ဆုံးတစ်ချက်ဖြစ်ပါတယ်ရှေးဟန်ခရစ်အခန်းကြီး7အငယ်16တစ်ပိုက်ကိုရှေးဥစွာဖတ်ရအောင်ရှေးဟန်ခရစ်အခန်းကြီး7အငယ်16တစ်ပိုက်ကိုအတူတူကဖတ်ကြပါစို့အတူတူကဖတ်ကြအောင်ယေရှုသည်ရပြီနော်အဲ့လေးပဲ16ပဲယေရှုရောက်လာတဲ့ခါမှာလာစုကိုတကြွ၍သင်ချိုင်းတွင်၌ဘယ်လောက်လွန်ပြီလဲ၄ရက်လွန်ပြီယောဟန်7ကိုဖတ်တဲ့ခါမှာသခင်ယေရှုနဲ့အင်မတန်မှယဉ်ဤကျောင်းဝင်တဲ့မိသားစုမှာပြဿနာအခက်အခဲနဲ့ရင်ဆိုင်ရတယ်မာရိမာသလာစုဆိုတဲ့မိသားစုဖြစ်တယ်ထိုအိမ်ဒီသခင်ယေရှုနဲ့တပည့်တော်တွေရဲ့သွားရာဝင်ရာထွက်ရာစားတော့ရာအိမ်ဖြစ်တယ်ယဉ်ဤကျောင်းဝင်တဲ့အိမ်ဖြစ်ပါတယ်မာရိကခြေရင်းမှာနားထောင်ပြီးတော့မာသကမိဖို့ကြောင့်လည်းကနေချက်ပြုတ်ကျွေးမွေးလှုပ်ဆောင်တဲ့သူတွေဖြစ်တယ်နော်မာရိတို့တော့မှနော်ကျမတို့လာမကူလို့ဘာညာဆိုတဲ့အကြောင်းအရာကျွန်တော်ဖတ်ဖူးတယ်လာစုလည်းချစ်တယ်ယော7မှာမာရိကတော့မာသကတော့လာစုတော့ချစ်တယ်အခုလာစုနာပြီးတဲ့နာရဲဆွဲတဲ့တင်းကိုသခင်ရှုသွားပြောတယ်အကြောင်းကြားလိုက်တယ်ဒါပေမဲ့သခင်ရှုမလာဘာပြောအီနာသေနာမဟုတ်ဘူးတဲ့ဖျားတဲ့ဘုံတော်ထင်ရှားစီမဲ့နာလာစုနဲ့ပတ်သက်ပြီးတော့ဖျားမှာကြီးမားတဲ့အကြံစီရှိတယ်ရည်ရွယ်ချက်ရှိတယ်စဉ်းစားပြင်ဆင်ထားတဲ့အရာရှိတယ်ဒါကြောင့်မို့သခင်ယေရှုမကြွမသွားတိတိကျကျနဲ့မသွားအဲ့တော့စောင့်နေလာမှာပါမောင်လေးအဲ့ဆိုသခင်ယေရှုဆိုတာလမ်းပေါ်မှာရှိတဲ့သူတွေတောင်မှဆူတောင်းရင်အဖြေပေးနေတာပဲသူနဲ့တိတိမတိတိဒါဝိဒ်သားတော်ယေရှုကျမကိုကယ်ပါညာတပါးမျိုးသားတွေအစသခင်ယေရှုကလှုပ်ပေးနေတာဒီမိသားစုကအင်မတန်မှသခင်ယေရှုနဲ့ယဉ်ဤချမ်းဝင်တဲ့မိသားစုဖြစ်တယ်ဒဇိမ့်တွေခေါ်တော့မှထူတာယဉ်နေတဲ့သူခေါ်ရင်တော့ပို့ထူမှာပဲလို့ကျွန်တော်တို့ခံစားတတ်တယ်ခါတည်းလို့စဉ်းစားတယ်ဖခင်နဲ့ယဉ်နေတဲ့အတွက်ခေါင်ထူးတယ်ဒါပေမဲ့အခုမထူးဘူးမလောက်တရက်မလောက်မလောက်ဒါနဲ့ပဲလာရှုကနာပြီးတော့သေပြီးတော့အခုတင်ញိုင်းထဲမှာရှိတာ၄ရက်ရှိပြီ၄ရက်ရှိသွားပြီ၄ရက်ရှိပြီဒါနဲ့သခင်ယေရှုရောက်လာတယ်အခန်းငယ်38 39အတူတူဖတ်အောင်အငယ်38အခန်းကြီး7အငယ်38တဖန်ယေရှုသည်အလွန်ညှိုးငယ်သောစိတ်နှင့်သင်္ချိုင်းသို့ရောက်တော်မူ၏ထိုတွင်းသည်မြေတွင်းဖြစ်၍ကြောက်နှင့်ပိတ်ထား၏39ဖတ်ရအောင်ကြောက်ကိုယေရှုသည်မိန့်တော်မူလျှင်သေလွန်သောသူနှမကသခင်ယခုဖြစ်လျင်နံလိမ့်မည်၄ရက်ရှိပါပြီဟုရှောက်လေ၏ကျွန်တော်ကလိုက်ဆိုပေးပါသေလွန်သောသူနှမမာသကသခင်ယခုဖြစ်လျင်နံလိမ့်မည်၄ရက်ရှိပါပြီဟုရှောက်လေ၏ငါတစ်ချက်မှာမာသဆိုတဲ့အမျိုးသမီးရဲ့သခင်ယေရှုနဲ့ထိတ်တိုက်တွေ့ပြီသခင်ယေရှုလာတဲ့အချိန်မှာ၄ရက်ရှိပြီမာသပြောတဲ့စကားကမမှားဘူးအမှန်ပဲတကယ်တမ်းတော့ကိုရောနေမကောင်းဖြစ်ကြတဲ့ကိုရောကိုအကြောင်းကြားတယ်ကိုရောအားကိုးတယ်ကိုရောအဖြစ်မပေးဘူးသေပြီကျမမောင်အခုသေပြီးတော့မြေကြီးထဲမှာမြုပ်ထားတာတွင်းထဲမြုပ်ထားတာ၄ရက်ရှိပြီအခုဆိုရင်ပုတ်ပြီးနံနေလောက်ပြီဒီကြောက်ကိုဖွင့်ဖို့အတွက်မဖြစ်နိုင်ဘူးကျမရဲ့အသိကျမရဲ့အတွေ့အကြုံကျမရဲ့အကြံစီကျမနားလေသလောက်ကျမသဘောပေါက်သလောက်ဆိုရင်တော့သိကြတယ်ဒါကိုအခုချိန်မှာဖွင့်လို့မရဘူးထိတ်တိုက်တိုးပြီမာသမှန်တယ်လူအနေနဲ့ကြည့်ရင်လုံးဝမှန်တယ်ပြောစကိုတော့ပျောက်ချင်စောစီလာလေသူထဲမပြောလို့ကျွန်တော်ဆိုပြောပြတာအခုမှသင်္ကြန်တကားပဲဖွင့်ပြတော့ကိုတော့ပျောက်စီချင်ဟောအစောကြီးတွေကလာခဲ့လေစောကြီးကအဖြစ်ပေးလေအခုထူလိုက်နောက်ကျသွားပြီအခုဘာမှမရှိတော့အခုဘာမှမျောလင်းချက်မရှိတော့အခုဘာမှလုပ်လို့မရတော့အခုဘာမှမတတ်နိုင်တော့ဘာတကူမှလုံနိုင်စွမ်းမရှိတော့သွားဖွင့်ရင်နာနာပဲဖတ်တယ်မယ်မာသမမားပါသူတွေးတဲ့အရာဒါပေမဲ့အခုသခင်ယေရှုကအဲ့ဒီကြောက်ကူတကားကိုဖွင့်ခိုင်းပြီထိတ်တိုက်တိုးပြီမာသဖွင့်မလားမဖွင့်မလားဆိုတာအင်မတန်မှအရေးကြီးပြီချစ်တော်ညီကောင်မတို့ဒီတပတ်၅တစ်ချက်မှာကျွန်တော်တို့ဖခင်သခင်ရဲ့အကြံစီနဲ့ဖခင်စကားနဲ့ကျွန်တော်တို့ရဲ့ခံယူချက်နဲ့ထိတ်တိုက်တိုးတဲ့အချိန်ရောက်လာပြီကျွန်တော်သိထားတဲ့ပညာကျွန်တော်တတ်ထားတဲ့ပညာကျွန်တော်နားလေရ
ကျွန်တော်ဖြတ်သန်းခဲ့ရတဲ့ experience ရသိကြတယ်လာစုသိပြီဘလို့မှမျောလင်းချက်မရှိဘူးနေမကောင်းတဲ့ချိန်သူတို့မြင်ဘူးပါတယ်သခင်ယေရှုရဲ့တတ်နိုင်ခြင်းတကူတွေလူနာအနာပြောက်စေတယ်ရေပေါ်မှာလမ်းလျှောက်ခဲ့တယ်အခုဒါကြီးကလက်လက်ဆက်ဆက်မဟုတ်တော့ဘူးလေးရရှိပြီဘလို့ဖြစ်နိုင်မှာတော့ပျက်စီးနေပြီပုံနေပြီဒီမှာပြောတာထိတ်တိုက်တိုးပြီဒီတကားတစ်ခုကိုဖွင့်ဖို့အတွက်ဒီကြောက်တုံးတုံးကိုဖွာဖို့အတွက်ဒီတင်းချိုင်းကိုဖွင့်ဖို့အတွက်လူအတွေးခေါ်လူအချမ်းစီလူယုံကြည်ခြင်းနဲ့လုံးဝမဖြစ်နိုင်တဲ့ခြင်းဖြစ်ဒါပေမဲ့သခင်ကဖွင့်ကြောက်ကိုရွှေ့ပါအငယ်40မှာကျေးဇူးပေးလိုက်ဆိုပေးပါယေရှုကလည်းသင်သည်ယုံလင်ဘုရားသခင်ဘုန်းအာနုဘော်ကိုမြင်ရလိမ့်မည်မင်းယုံရင်ဘုရားသခင်ဘုန်းတော်မြင်ရလိမ့်မယ်ဒါပေမဲ့ဖွင့်ဖို့ကခက်တယ်ဗျထိတ်တိုက်တိုးပြီဘုရားသခင်ဖွင့်ခိုင်းနေပြီသခင်ဘုရားကဖွင့်ခိုင်းနေပြီကျွန်တော်ဖွင့်ဖို့အတွက်ကျွန်တော်အသိဉာဏ်နဲ့ကျွန်တော် experience နဲ့အဲ့ဒီမှာထိတ်တိုက်တိုးပြီအဲ့မှာထိတ်တိုက်တိုးပြီဒါပေမဲ့ဘာဖြစ်သူကအလောင်းပိုင်ရှင်လေမိသားစုဝင်လေသူတို့ခွင့်ပြုချက်အရေးကြီးတာပေါ့ permission အရေးကြီးတာပေါ့အရေးကြီးတာပေါ့ဒီနေ့ကျွန်တော် permission အရေးကြီးတယ်သင်ခွင့်ပြုချက်အရေးကြီးတယ်သင်မျှော်လင့်ခြင်းမဲ့ပြီလို့ထင်တဲ့အခြေအနေတွေရှိလိမ့်မယ်ဆုံးရှုံးသွားပြီလို့ဖြစ်တဲ့အခြေအနေရှိမယ်စောစီးဆူတောင်းတော့ဘုရားသခင်အပြေမပေးမယ်အခုကျမှဘာလို့မလုပ်လဲဆိုတဲ့အခြေအနေရှိကောင်းရှိတွေးမိတဲ့အခြေအနေရှိကောင်းရှိစဉ်းစားမိတဲ့အခြေအနေရှိကောင်းရှိအဲ့ဒီအရာနဲ့တခါတည်းဘုရားသခင်စကားကထိတ်တိုက်တိုးပြီသင်မဖြစ်နိုင်ဘူးလို့ထင်တဲ့အရာနဲ့ဘုရားသခင်ရဲ့ဖြစ်နိုင်တဲ့ရွှေစကားနဲ့ထိတ်တိုက်တိုးပြီသင်မျှော်လင့်ခြင်းမဲ့တဲ့အရာနဲ့ဘုရားသခင်က no သင်ယုံရင်မြင်ရလိမ့်မယ်ဆိုတဲ့ဘုရားစကားနဲ့အခုချိန်မှာထိတ်တိုက်တိုးပြီကျွန်တော်ဘာလုပ်မာသဘာလုပ်မလဲမာရိဘာလုပ်မလဲမိသားစုတွေဘာလုပ်မလဲဒီတိုင်းပဲကြောက်ကိုစက်ပိတ်ထားရင်တော့လာစုဟာအဲ့ဒီတိုင်းပဲရှိကောင်းရှိနေပါလိမ့်မယ်ဒါပေမဲ့သခင်စကားနဲ့တိုးလာတဲ့ခါမှာသူတို့ရှောင်ပေးလိုက်တယ်ကြောက်ကိုဖွင့်တဲ့ခါမှာလာစုထွက်ခဲ့ကြီးတော်တဲ့နဲ့ကြောဆွဲခေါ်တဲ့ခါမှာသေလွန်ပြီးလေးရရှိပြီဆိုတဲ့မျောလင့်ခြင်းမဲ့နေတဲ့လာစုဟာအသက်ရှင်လျက်တင်ကြိုင်တဲ့ကနေထမြောက်လာတာဖြစ်တယ်ဒီနေ့ကျွန်တော်ဘဝမှာဘယ်အခြေအနေတွေကလာစုလို့ဖြစ်နေပြီလဲဘုရားစကားနဲ့ကျွန်တော်ရဲ့ခံစားချက်နဲ့ထိတ်တိုက်တိုးတဲ့အခြေအနေတွေရှိနေပြီကျွန်တော်မယုံရဲဘူးမယုံနိုင်ဘူးကြောက်တကားကိုမဖွင့်ဖို့အတွက် reason ပေါင်းများစွာကျွန်တော်မှရှိပါလိမ့်မယ် excuse ပေါင်းများစွာရှိပါလိမ့်မယ်ဘုရားသခင် too late ကျွန်မဒီအသက်အရွယ်ရောက်သွားပြီဒီအရွယ်ရောက်ပြီဒီအခြေအနေဖြစ်ပြီဒီ condition ရှိနေပြီမဖြစ်နိုင်တော့ကျွန်တော်မိသားစုအခြေအနေကလိုဖြစ်နေတယ်ဒီအခြေအနေမှာဘလို့မဖြစ်နိုင်တော့စောစီးကလည်းဆူတောင်းခဲ့တာပဲစောစီးကမှကိုတော့အဖြေမပေးခဲ့တာအခုချိန်မှာတော့ဘာမှတူးထားပြီးတော့မထူတော့ဘူးလို့ကျွန်တော်ခံစားခြင်းရှိကောင်းရှိနိုင်တယ်အဲ့ဒီຢာကကျွန်တော်ရဲ့ခံစားချက်နဲ့ဘုရားစကားနဲ့အခုထိတ်တိုက်တိုးပြီတခါတည်းမှာတရားစကားကိုကြားတယ်ဒါပေမဲ့ကျွန်တော်အထဲတွေကကျွန်တော်ရဲ့မာနလို့ပြောမလားကျွန်တော်ရဲ့ခံယူချက်လို့ပြောမလားကျွန်တော်ရဲ့လက်ခံထားတဲ့အရာလို့ပြောမလားအဲ့ဒီအရာနဲ့ထိတ်တိုက်တိုးတယ်တခါတည်းဘုရားစကားကလာတယ်ဘုရားတတ်နိုင်လို့ပြောတယ်ဒါပေမဲ့ကျွန်တော်လက်ခံဆုံးဖြတ်ထားတဲ့အရာနဲ့ထိတ်တိုက်တိုးတယ်ကျွန်တော်တစ်သက်လုံးခံယူထားတဲ့အရာတွေနဲ့ထိတ်တိုက်တိုးတယ်ဒါပေမဲ့ယနေ့ညနေမှာနံပါတ်5တစ်ချက်အနေနဲ့ဘုရားသခင်ကိုကျွန်တော်ခွင့်ပြုလိုက်အောင်ဘုရားအကြံစီနဲ့ကျွန်တော်အကြံစီနဲ့ထိတ်တိုက်တိုးလာပြီဘုရားကိုခွင့်ပြုလိုက်အောင်ဘုရားလူတော်နဲ့ကျွန်တော်လူတော်နဲ့ထိတ်တိုက်တိုးလာပြီဘုရားကိုခွင့်ပြုလိုက်အောင်ဘုရားသခင်ရဲ့တတ်နိုင်ခြင်းနဲ့ကျွန်တော်ရဲ့မဖြစ်နိုင်ခြင်းအခုထိတ်တိုက်တိုးပြီကျွန်တော်ဘုရားသခင်ကိုခွင့်ပြုရအောင်ဒါကြောင့်ဒီသူချင်းဒီနေရာမှာမိခင်နေရှိဒီမျိုးသမီး9ယောက်သူတို့ထိတ်တိုက်တိုးလာတဲ့အခါမှာဘုရားကိုပဲခွင့်ပြုခဲ့ဇာတိနဲ့ဘယ်ဟာမှမတုံ့ပြန်ခဲ့အားလုံးရဲ့အသက်တာမှာကောင်းကြီးမင်္ဂလာနဲ့ပဲဆုံးသက်တယ်ခဏလောက်အားလုံးတူတူမတည့်ရကျွန်တော်လုံးသားပြင်ဆင်ရဂျာနာရဲ့နှုတ်ဘတ်တော်မှာခဏလောက်ဝင်ခံပြီးတော့ဒီနေ့ကျွန်တော်ရဲ့ခံယူချက်နဲ့ဘုရားစကားနဲ့အခုထိတ်တိုက်တိုးတဲ့အချိန်တွေမှာကိုရောလေးရရှိပြီ too late
Jama boa, Jama chini, Jama tata. Jeromi dazu. Below pity, pity. Piaz gapoma. Jero quimpu people to pity. She don't go mamaro. Generate. A two years say, who can you janet? A good shame up here against Garnet, take I do that she gone shin it. The Mapina Bulo Tene Yane, Piazke, Pin and Jin take I so. Now John Nebilo Tene Yane, the king out, Chow go Pimba, Sres Garnet could take I so. Lea Lumi, a chain in Macano. A good Piazke, and I Jin and take I so. Jerobiago Quim people to appear. Jeroboama Bay, I Piatania, Bay, I natural Pimanil, Bay, I regards to don't jet a chance, Apiro, Mayaro Bulo Jero Tinile. Jero Twitter crop, that I saw see a Pimabo. Lazugo Pipiachi and Pion Grega crop Pipia Mabo. A good Coroyala, letting crop Pima Chinga. I am now Chan de Bulo Jero Ting out him. To be in a Migimia. Jopi Mane Yari, Midazune Platane Kama, Pizi Mure, one Chigwe Mure. The Kadema Abigela, which tomorrow, the outer Jibiro Pishian and Piatanar, Shiba Leme. So in Buba Mure, Dami Yari, Piari, Pressure, Seda Jajini. Hana kedo pawinchi and tona muri. A team your kind yari, now jogo dane tore yari. Anina got base with Pema Busa, Long Piao yari, Pitin yari, Gay with Pamuri. Hana with Jongo Jonama pit. Tametin Yama, Toyarine, Piaet and Angine. A good take that song, Kama, General Kansajet, Piabo General Quimpia Marikedo, Goro, your will be done. Goro, Lord, time Pipasi, Goro, Lord, time Pipasi, General Wonkaya, General Piabo Quimpia, Goro, good papa in Lea Lonebi, Swazago. Mata kedo tomorrow general pure me balime. Tabachino chow good in Yama Pimpileo. The long that go Jero Pimpileo. Jere a thief, Jere can you jet? Jero the talon sweat her yate. Payatan and Jingo. Jero Quimpia. Gorotanema. Payagamba Groma now Java. Lazrugo Baitara, Chowdomo Pene, Chino Jamaria Gama Jim Pipasine, Chowdonga Shuira Luebari, Chino Jamaria Majodon Lonaga Shuira Kapari, Payasaga, Chowgudeti Windwabut, Kurosaga, Kuringa Lazru Jabut, any Chowdogo Pebut of Yiji. In Yama Generate Manari, Kayujeti, a sweary. Tita Nale Tare Yari. You don't pay it happy level to pit. Take time to me, Budra. Guro Lanibi, Guro Yaulabi, Guro Shinibi. Last red in Yankuama, Guro Yaunilo, Yin Yenima. She don't mind alone that I wash him, Guro Yaunid. Nadi Gawa my yellow college. Children alone not go Quimpileo. Told you Quimpileo. The key issue. Churchman alone not will not give. Mapinanea, Madananea told him I'm a Shiva. Gropia Chizudin, Idinyanima. Kanzare Mita, Tholan be a Nogbato. Season beer, we know Piagro Chizudin. Nogbadodi,
အရောက်ရှဲအသက်တာနဲ့ကောင်းကြီးဖြစ်စေပါကျွန်တော်အကြံစီနဲ့ကိုရောရဲ့အကြံစီထိတ်တိုက်တိုးလာတဲ့ခါမှာကိုရောအကြံစီပဲတည်ပါစေကိုရောအလိုတော်ပဲတည်ပါစေကျွန်တော်ရဲ့မဖြစ်နိုင်မှုထင်တဲ့အရာနဲ့ကိုရောတက်နိုင်ခြင်းနဲ့ထိတ်တိုက်တိုးလာတဲ့ခါမှာကိုရောတက်နိုင်ခြင်းပဲထင်ရှားပါစေနှုတ်ဘတော်သည်ရောက်စေအသက်နဲ့ကောင်းကြီးဖြစ်ပါစေသူသည်မိခင်များရဲ့အသက်တာထဲ၌ကျေးဇူးတော်ညီသက်ခြင်းနဲ့ဘုရားသခင်တက်နိုင်ခြင်းတာ၍တိုး၍ခံစားရရှိဖို့အတွက်ဘုရားမဆာကျေးဇူးပြုတော်မူပါအိမ်တော်တိုင်းကိုရောကောင်းကြီးပေးပါမိသားစုတိုင်းကိုဘုရားကောင်းကြီးပေးပါနှလုံးသားတန်ရာများကိုရောညှိနှော်မူပါခံစားချက်ပေါင်းများစွာတန်ရာပေါင်းများစွာကျွန်တော်မှရှိပါတယ်ကိုရောမြင်ပါတယ်ကိုရောသိပါတယ်ဒါကြောင့်ကိုရောတက်နိုင်ခြင်းကိုယင်းနေ့တကားဖွင့်ပေးတဲ့အခါမှာကိုရောမဆာပါနှလုံးသားတိုင်းကိုရောအမာရွတ်မကြံအနာရောဂါငြိမ်းစေပါကိုရောကိုကျေးဇူးတော်ချီးမွမ်းတယ်တပတ်တောင်သွားတဲ့ခါမှာရောက်ရှင်ဘုရားကျေးဇူးညီသက်ချင်းခံစားစေပါဘုကောင်းတဲ့ယောဂဘုံကဖြတ်စည်းတဲ့ပေးမျိုးစွာဘုရားကွယ်ကကြီးဘုရားရဲ့မြတ်တာကျေးဇူးနဲ့ညီသက်ချင်းကိုခံစားရတဲ့ဘက်ဖြစ်ပို့ဆောင်မှာအလုံးစုံအတွက်ချီးမွမ်းပါယခုပင်သုံးမတော်ဖြစ်တော်မူသောဂမိတော်သားတော်ဝိညာဉ်တော်ဘုရားဓမ္မကျေးဇူးတော်နဲ့ညီသက်ချင်းမင်္ဂလာဘုရားပေါင်းတို့သည်ဤနေရာမှာရှိကြသောမိခင်အပေါင်းတော်၎င်းဒီနေရာမှာနှုံသားဖွင့်လျက်ဝိပုကိုယ်ဝယ်လက်ရှိကြသောညီကောင်မအလုံးစုံပေါ်သို့ယူကမာဆိုင်ကာလစင်မြဲပြည့်စုံစွာကြောက်တည်ရှိတည်နေပါစေသော